ကျွန်တော်ကနေချတဲ့သူပါသူကတိတ်လှတဲ့သူပါကျွန်တော်အရှိမချသူလက်ကိုချိတ်တက်ခဲ့ဘူးတာခံစားချက်ကိုသူ့ဝထားပြီးညစဉ်အေးမြခဲ့ဘူးတာတွေသိနိုင်ပါမလားအဲ့ကောင်သူတစ်စိတ်ချလိုက်သူလားစုံစမ်းတဲ့တကယ်တော့ကျွန်တော်ကသူ့ကိုစိတ်ချလိုက်သူပါသူရှေ့ရောက်ရင်ဆောင်ပြီးတော့မနာချင်လို့ပဲပုံဖမ်းခဲ့သူပြည့်တဲ့ကျွန်တော်ကိုတကယ်ချင်းကောင်းဆိုတဲ့ကိုယ်တန်းနဲ့ကန့်ကြီးအောင်နေပြီ
or dar kim sai mu tu ka so ko ba si mama show me your twitter lazy now mama pleasure my day let's see